အားလုံးပဲမင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြပေးသွားမယ့်စာအုပ်လေးကတော့ဆီယာမနီဗယ်ရေးသားထားတဲ့မောင်တန်ပါသူနာပြစီဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ရှင်အားလုံးပဲခံစားနှဆင်ပေးကြပါဦးရှင်မောင်တန်ပါသူနာပြစီအပိုင်း9ပြစ်ဆုံးပန်နေများဒီနေ့မိုးရီရွာတော့မိုးရီဆက်တွေကိုနေရင်မောင်ကျောင်းတွေကိုပြန်တွေးမိရဲ့မောင်နဲ့ကျမဟာအချင်းချင်းနားအလေဆုံးဖြစ်ခဲ့ပါတယ်ဘဝအခြေအနေတူချင်းမိဘမေဘဝကနေဆင်းသက်လာလို့မြစ်တာငတ်တဲ့စိတ်အယုံကြည်မလွယ်တဲ့စိတ်ပိတ်ထားတဲ့စိတ်တကားတွေမိသားစုထူထောင်မှုဆက်ဆံရေးတစ်ခုတည်ဆောက်ဖို့မရတဲ့စိတ်သဘောထားတွေမောင်ကျမနားလဲပါတယ်ဒါပေမဲ့စိတ်တန်ရာကိုကုစားပုံကတော့ပြရားတလန်းတန်တလန်းဖြစ်ခဲ့တယ်မောင်ကသူ့စိတ်တန်ရာတွေကိုအထီးခိုက်ထက်မရှိဖို့စိတ်တကားတွေကိုပိတ်လိုက်တယ်လူတွေကိုအဝင်မခံဘူးဆက်ဆံရေးအသစ်တွေကိုမတိဆောက်တော့ဘူးဘသူအပေါ်မှာမှမျောလင်းချက်တွေယုံကြည်ချက်တွေမထားတော့ဘူးသူအေးအေးပဲနေဖို့သူ့နှလုံးသားကိုစေခိုင်းခဲ့တယ်ကျမကတော့စိတ်တန်ရာကိုမြစ်တာနဲ့ပြန်ကုသဖို့ဆုံးဖြတ်ခဲ့တယ်။လူတွေဘဝတွေကိုအဝင်ခံခဲ့တယ်။ပေါင်းသင်းဆက်ဆံရေးမှာကြိုးစားခဲ့တယ်။တစ်ချိန်ကြာပြည့်စုံတာယာတဲ့မိသားစုဆိုတာကျမဘဝအတွက်အကြီးမားဆုံးအိမ်မက်တစ်ခုဖြစ်ခဲ့တယ်။စိတ်တန်ရာတွေဟာအချင်းချင်းတိုက်မိရင်လူတွေဝေးကွာစေတတ်တာပါလားမောင်ရဲ့။ချစ်ဖူးတဲ့လူဆိုတာတဲတဲမဲမဲရွာချပြီးပြန်တိတ်သွားတယ်မို့လို့ပဲအမတ်တရားတွေသာကြံခဲ့ပြီးဖေးအရာကိုမှပြန်ဖန်ဆုံးမရတော့တဲ့အခြေအနေတရောက်တညာထဲပူတဲ့ချစ်အိမ်မဲတွေပါတောင်တွေဟာအဝေးကကြည့်ရင်ပူလှပြီးမဲပင်လယ်ကတော့အနီးအနားသွားပြီးထိတွေ့ချီမှအေးချမ်းမှုကိုခံစားရမယ်လောကရဲ့သဘောဝဟာအနှိမ့်မြင့်တွေမတူဘူးချစ်တော့ချစ်ချင်ဟာစစ်မှန်ရင်မဝေးဘူးဝေးသွားပြီဆိုရင်လဲငါတို့အချစ်တွေမလုံလောက်ခဲ့လို့ပဲနေမယ်ကြောင်လဲသွားတဲ့ခုနှစ်တွေတင်မဟုတ်တော့ဘူးအချစ်တွေရောစိတ်တွေရောအရာဝတ္ထုတွေရောအချိန်တွေဟာတန်ရာတွေကိုဟောင်းသွားစေနိုင်ပေမဲ့ပျောက်ကွယ်သွားစေနိုင်တာတော့မဟုတ်ပြန်ဘူးအချိန်တွေကကြာတက်နာထဲပူကြခဲ့ပါပြီလင်းလင်းမြန်မြန်ပဲကုံဆုံးလာပြီးကုံဆုံးလာတဲ့အချိန်တွေနဲ့အတူအချို့အမှတ်တရတွေမှတ်ညံတွေကလည်းလွင့်ပြဲစမင်းမိန်စဖြူလာပြီးအချိန်ဟာဘယ်တန်ရာကိုမဆိုကျက်စီနိုင်တယ်ဆိုတဲ့စကားကိုယုံလာတကယ်တော့အချိန်တွေဟာတန်ရာတွေကိုကျက်စီနိုင်တာမဟုတ်ဘူးအမှတ်တရတွေကြောင့်နာကျင်နေရတဲ့လူတွေအတွက်မှတ်ညံအမှတ်တရတွေကိုတဖြည်းဖြည်းမေ့လျော့သွားအောင်တိမ်ကောတော့အောင်လုပ်ပေးနိုင်တာအမတ်တရားတွေကိုမီလီယံနေရောနာကျင်မှုတွေဟာရှိနေသေးတယ်ဆိုရင်တော့အဲ့ဒီနာကျင်မှုကိုတတိယစီဖို့အဲ့ဒီအရာကိုကျမတို့အတွေ့ထဲမှာရှိမနေစေတော့တာပေါ့ဒီနေ့ရာသီဥထုတသားရရပဲဆောင်းအဝင်မနဲ့ခင်ဖြစ်ပြီးမိုးရဲ့အငွေသက်တွေအားလည်းကြံရင့်နေသေးရောပကံကြီးဟာစိမ့်ဆူပြီးตายရနေရပေါ့ကျမလည်းတစုံတစ်ခုစီကပြေးထွက်ခြင်းနဲ့ဆန္ဒတစ်ခုပိုက်ပြီးအမျိုးမျိုးအနေနဲ့စီကူးပြောင်းနေရကိုရက်သိမ့်ပြီးဆိုတာသိကြတယ်ပကံကတော့ကျမပြေးပုန်းခဲ့တဲ့နောက်ဆုံးကြောင်ဖြစ်လိမ့်မယ်မနေ့စာစားဖို့ဆိုင်ကင်နဲ့ဟိုတယ်ကနေထွက်သွားပြီးတယောက်တည်းမနေ့စာစားပြီးနောက်ကျမပကံမြို့ရဲ့ဆိုင်ကင်ပတ်စီနေခဲ့ကံကိုအလဲတက်တက်တော့လာနေတာမဟုတ်တဲ့အတွက်လှုပ်ရှားရှိရဲ့အလုပ်တွေကလည်းကျမပခုံးပေါ်မှာထမ်းရွက်ထားရအောင်ပါပဲကျမအလုပ်ကဒီပကံကနာမည်ကြီးဖျားစီဝီမဟုတ်ပဲတခြားလူတွေမသိသေးရဲ့ဖျားအဆူတွေကိုလိုက်ရှာပြီးဟိုတယ်ရဲ့တိုးလုပ်ငန်းတွေအတွက်ပရိုဂရမ်အသစ်ရေးဖို့ဖြစ်တယ်ဒါကြောင့်ဒီပကံမြေမှာကျမခြေချင်းလင်အောင်လှည့်ပတ်နေရတာပေါ့တယောက်ထဲစားရတဲ့မနေ့စာက
ဒီအသက်အရွယ်မှာတော့အရသာရှိနေဆဲပဲအထီးကျန်လားဆိုရဲမိကုန်းကိုကျမကိုကျမမမေးဖြစ်တာကြာပြီမနှက်စာစာပြီးဖျားတွေလှက်ပတ်ကြည့်ရင်ပကံရဲ့အတရာမှုတွေအောက်မှာစိတ်ရောလူပါလွတ်လပ်မှုကိုအပြည့်အဝခံစားနေရတယ်ဒီကလမ်းတွေကိုကျမတနေ့ကမှပကံရောက်တဲ့လူဖြစ်တော့တေချာတော့မသိပေမဲ့ဂူဂဲမတ်တစ်ခုခောက်ပြီးရောက်လျာမောင်းလာခဲ့ရပဲကျမဘာကြောင့်အသက်ရှင်နေလဲမေးရင်တော့အစ်စ်အစမ်းဆိုတဲ့စိတ်ဝင်စားစရာအရာတွေကိုမြင်ချင်းတွေ့ချင်းလို့ပဲဒီလိုနဲ့ဖျားတဆူရောက်တော့ကျမဆန်ကယ်ရက်ပြီးအထဲဝင်စူးစမ်းကြည့်ရတကယ်ဆိုရင်ခရီးသွားအနေနဲ့တကူကြီးနာမည်ကြီးဖျားတွေတင်မဟုတ်ပဲတကယ်လူအယောက်ပေါက်နေပြီးလူမသိသေးတဲ့အရာတွေအစ်စ်အစမ်းတွေတမိုင်းလက်ရာတွေနဲ့ပြည့်နေတဲ့ဖျားတွေကိုပူပြီးစူးစမ်းလေ့လာတဲ့နယ်လို့ကျမထင်တယ်စိတ်ဝင်စားစရာအကောင်းဆုံးအရာတွေဟာမထင်မှတ်ထားတဲ့နေရာတွေမှာပဲရှိနေခဲ့ရမှာဟုတ်လားဒီဖျားဟာဒုရေကြီးမလွန်တဲ့ဖျားတဆူတော့မဟုတ်ပါဘူးဒါပေမဲ့ခုပုံစံမချီမသိဆောက်လုပ်ထားတဲ့ခုဖျားတစ်ခုပဲဒီနားမှာလူချီလဲတိတ်မရှိဘူးမနီမွေးမှာတော့လူတွေရှိနေအောင်မြင်ရတယ်ကျမလည်းပတ်ဝန်းကျင်ထဲကို့အလုပ်ပေါ်မှာပဲအာရုံစိုက်ဖို့ကင်မရာဖွင့်ပြီးဖျားကူအတွင်ထဲကိုတပ်ပုံလိုက်ရရင်တနေရာရောက်တော့ငိမ်သက်နေတဲ့ပကံလေးကဗဟေလိဆက်ဆန်တစ်ချက်ဝှေ့တိုက်ခတ်လာပြီးကျမခြုံထားတဲ့ပေါ်ဟာလေပွေနဲ့အတူလွင့်ပါသွားတော့တယ်ပေါ်ဟာပါးလေးတစ်ထည်ပြစ်တာကြောင့်လဲပါတာပေါ့လေလွင့်ရနောက်ကိုကျမလိုက်ကြည့်ရဲ့အခါကျမပုံအားကိုတစုံတစ်ယောက်ကသူ့ခြေရင်းကနေကောက်ယူလိုက်တာကိုမြင်လိုက်ရတယ်။အဲ့ဒီလူရဲ့လက်ထဲမှာလည်းကျမလိုပဲကင်မရာတစ်လုံးနဲ့သူဟာပုံအားကိုကောက်ကင်လိုက်ပြီးသူ့အနာကိုလှမ်းလာတဲ့ကျမကိုကြည့်ရဲ့သူဟာမြန်မာလူမျိုးနဲ့တူပေမဲ့ကျမအနှိမ့်ငယ်တော့သူ့ပုံစံကိုကြည့်ပြီးထွေးဟာဖြစ်နေရဲ့သူဟာရှက်အင်ကြီးဖြူနဲ့စတိုင်ပင်ပေါင်းမီနဲ့ဝတ်ဆင်ထားပြီးအရက်ရှိရှိယောက်ျားပိပိတတဟန်မျိုးရှိရဲ့ဒါပေမဲ့သူ့သားတွေကဖွေးပြီးသူ့မျက်ဝန်းတွေကဆူးရှနေရတော့ထူးခြားချက်တစ်ခုပဲကျမစီကိုလှမ်းလာပြီးဘဝကိုကမ်းပေးရဲ့ Thank you ကျမဘဝကိုလှမ်းယူလိုက်တဲ့အချိန်မှာရပါတယ်လို့သူကပြောတယ်။ကျမသူ့ကိုအံ့ဩစွာကြည့်နေရော तू ကကျမတင်ငိမ့်နဲ့မျက်ဝန်းတွေနဲ့စိုက်ကြည့်ရင်ပြုံးပြတယ်။အဲ့ဒီမျက်ဝန်းနဲ့တွေ့အခုကမြန်မာလားဟုတ်မြန်မာပါပဲ။ကျမကနိုင်ငံခြားသားတွေနဲ့အမြဲပြောဆိုဆက်ဆံပြီးအလုပ်လုပ်နေရတဲ့လူဆိုတော့သူ့စီမှာရှိရဟန်ကတမှုထူချားနေရကိုကျမတတိပြုမိရဲ့ကျွန်တော်မြန်မာပါပဲဒါပေမဲ့အခုမှပြန်လာတာနိုင်ငံခြားမှကြီးလာရဲဆိုပါတော့ဩကျမလည်းအခုမှတွေ့ရလူဆိုတော့မေရမှာအားနာလို့ဆက်မမေးရအခုပုံစံကမြန်မာနဲ့တူပေမဲ့မတူပြန်ဘူးကျွန်တော်နာမည် Ryan ပါတွေ့ရတော့ဝမ်းသာပါတယ်သူကသူ့လက်တွေကိုလက်ဆွဲနှုတ်ဆက်ဖို့ကျမကိုကံပေးရဲ့ကျမနာမည်ကဖေးရောင်ချီပါဖေးလို့ခေါ်လို့ရပါတယ်ဖေးဒီရလားမဟုတ်ပါဘူးကျမမန္တလေးရပါပကံကိုအလုပ်ကိစ္စနဲ့လာတာမန္တလေးကိုသိလားငငယ်ကတော့အဲ့ဒီမှာနေခဲ့ရဆိုင်မဲ့၃နှစ်လောက်နဲ့ကနေဒါပဲရောက်သွားတယ်ဆိုတော့မမှတ်မိရော။ ဩ အခုမှတွေ့ကြပြီမဲ့ကျမနဲ့ Ryan ဟာသစင်းလိုစိတ်မျိုးမရှိပဲရင်းရင်းနှီးနှီးနဲ့ပဲစကားပြောမိနေကြတာ။ဒါပေမဲ့အခုမှတွေ့ရပြီနောက်ထပ်လည်းတွေ့ဖို့မသေးကြတဲ့လူကျမအများကြီးတော့ပြောနေဖို့မသင့်ဘူးထင်တာနဲ့လက်ပြန်မှုပြင်ရတာပေါ့ဒါဆို
ွင့်ပြုပါအောင်ကျွန်မသွားကြရလိမ့်ရှိသေးလို့ပါဟုတ်ကဲ့ပါ See you ရိုင်ယန်ကတော့ဝတ်ချေတန်းချေနှုတ်ဆက်မှုလားမသိပေမဲ့ See you ဆိုတဲ့စကားတခုကတော့အတွေ့အမှာကိုလိုကလန့်ကိုနေရာယူသွားခဲ့ရပါပဲဘဝရေကထွက်သွားကြတဲ့လူတွေဟာတစ်ချိန်မှာဘဝရေကိုပြန်ဝင်လာတတ်တယ်ဆိုရယုံလားအဲ့ဒီတစုံတယောက်ဟာကျမတို့သိချင်ရပြီးထွက်မသွားစေချင်ခဲ့တဲ့လူတယောက်ဖြစ်နိုင်တယ်ကျမတို့ကိုတနာကျင်တာစိတ်လုံးဝမရှိခဲ့ပဲခြံထားခဲ့ရနိုင်တဲ့လူတွေလည်းဖြစ်နိုင်တယ်အချိန်တွေကြာတဲ့အချိန်ကျမတို့ရဲ့မသိစိတ်ကညှို့လင့်တောင်းတနေရဲ့တစုံတယောက်ဆိုတာလူတိုင်းစီမှာရှိကြတာပဲဒါပေမဲ့အဲ့ဒီတစုံတယောက်ပြန်လာခဲ့ရင်ရောအရာအလုံးကအရင်တိုင်းဖြစ်ဖို့တေချာအောင်မလားဝတ္ထုလေးကိုနားဆင်ပေးကြရဲမိဘပြည်သူများအားလုံးကျေးဇူးထူးတင်ရှိပါတယ်ရှင်ဒါသောနေ့လေးကိုပိုင်ဆိုင်နိုင်ကြပါစေလို့ကျွန်မဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်